မင်္ဂလာပါရှင်ဒီပီယိုမြေတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ပဲခူးတိုင်းနောက်ချမ်းပြည်မြို့မူယာပင်ရပ်ကွက်မှာရှိတဲ့ရွှေမောင်းတုံးကျောင်းတိုက်ကစစ်ကောင်စီကိုထောက်ခံသတင်းပေးဝါဒဖြန့်နေတဲ့အရှင်သူရတစခေါ်ပြည်တော်တန်ခဖုန်ကြီးကိုစစ်ကောင်စီကဖမ်းဆီးလူဝတ်လဲပြီးအချုပ်ထောင်ကိုပို့လိုက်တယ်လို့မြို့ကန်တွေကပြောပါတယ်တီတော်တင်ခဖုန်ကြီးဟာမြို့နယ်စစ်ကောင်စီကိုကွယ်နေတဲ့ဖုန်ကြီးကိုဝေဖန်ပြီးလို့ပုံမှန်66ဂါကြီအမှုနဲ့ဖမ်းဆီးခဲ့တာဖြစ်ပြီးသာသနာညှို့နှွမ်းစေမှုပုံမှန်295နဲ့လူဝတ်လဲကဖမ်းဆီးအကျဉ်းချခံထားရတယ်လို့သိရပေမဲ့ဖြစ်စဉ်အသေးစိတ်ကိုတော့ DPP အနေနဲ့တီးခြားတည်မပြုနိုင်သေးပါဘူးအဆိုပါဖုန်ကြီးဟာစစ်ကောင်စီကအာဏာသိမ်းအပြီးတော်လှန်တဲ့ပြည်သူတွေကိုအံ့ဖုံသွေနဲ့မြလက်မင်း Telegram Channel ကိုအသုံးပြုပြီးဖမ်းဆီးစည်းင်းတွေကိုစစ်ကောင်စီစီဓာတ်ပုံနဲ့တကွတိုက်တန်းခဲ့သူဖြစ်သလိုဖမ်းဆီးခံရသူတွေကိုလည်းငွေကျပ်10သိန်းအထက်ယူကာလွတ်မြောက်ဖို့လိုက်ပါဆောင်ရွက်တာတွေရှိခဲ့တယ်လို့မြို့ကန်တွေစီကတဆင့်သိရပါတယ်ရှင်ပြီးခဲ့တဲ့ဇူလိုင်တလတာအတွင်းစစ်ကောင်စီတပ်တွေကနိုင်ငံတော်ဝန်မိရှုဖျက်ဆီးမှု85ကြိမ်အထိကျူးလွန်ခဲ့ကြပြီးတိုင်းနယ်ပြည်နယ်ခုနှစ်ခုကအရက်သားနေအိမ်အလုံးပေါင်း 2,940 ကျော်မိလောင်ပျက်စီးဆုံးရှုံးခဲ့ရတယ်လို့မြို့သားညညရေးဆိုရအန်ယူဂျီကထုတ်ပြန်ပါတယ်အန်ယူဂျီအစိုးရပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနမိသက်ဦးစီးဌာနကစည်းရင်းပြုစုထုတ်ပြန်ချက်အရစကိုင်းတိုင်းထဲမှာမိရှုခံရတဲ့အကြေရေ55ကြိမ်နဲ့အများဆုံးကျူးလွန်ခဲ့ကြပြီးစစ်ကောင်စီတပ်တွေမိရှုဖျက်ဆီးမှုကြောင့်မိလောင်ပျက်စီးခဲ့ရတဲ့အရသာနေအိမ်အလုံးပေါင်း 1,950 ထိရှိခဲ့ပြီးမိရှုတပ်ဖြတ်ခံရသူ9ယောက်ထိခိုက်ပျက်စီးခဲ့တဲ့စာသင်ကျောင်းတစ်ကျောင်းနဲ့ဘာသာရေးအဆောက်အအုံတစ်လုံးရှိခဲ့တယ်လို့ဆိုပါတယ်အဲ့ဒီနောက်မှာတော့မန္တလေးတိုင်းထဲမှာမိရှုခံရတာ9ကြိမ်မိလောင်ပျက်စီးခဲ့ရတဲ့အရသာနေအိမ်အလုံးပေါင်း441လုံးအထိရှိခဲ့ပြီးတော့မိရှုတပ်ဖြတ်ခံရသူ3ယောက်ရှိခဲ့တယ်လို့ဆိုပါတယ်မကွေးတိုင်းထဲမှာတော့မိရှုခံရတာ9ကြိမ်ရှိခဲ့ပြီးမိလောင်ပျက်စီးခဲ့တဲ့အရသာနေအိမ်381လုံးအထိရှိခဲ့တယ်လို့ထုတ်ပြန်ပါတယ်ဒါပြင်ကချင်ပြည်နယ်ထဲမှာတော့မိရှုခံရတာ3ကြိမ်ရှိခဲ့ပြီးမိလောင်ပျက်စီးခဲ့ရတဲ့အရသာနေအိမ်68လုံးအထိရှိခဲ့ကပဲခူးတိုင်းမှာလည်းမိရှုခံရတဲ့အကြေရေ9ကြိမ်ရှိခဲ့ပြီးမိလောင်ပျက်စီးခဲ့ရတဲ့အရသာနေအိမ်63လုံးအထိရှိခဲ့ကမိရှုတပ်ဖြတ်ခံရသူ3ယောက်ရှိခဲ့တယ်လို့ထုတ်ပြန်ပါတယ်။တနင်္သာရီတိုင်းမှာတော့စစ်ကောင်စီတပ်တွေမိရှုခံရတဲ့အကြေရေ9ကြိမ်မိလောင်ပျက်စီးခဲ့ရတဲ့အရသာနေအိမ်15လုံးအထိရှိခဲ့ပြီးတော့ကရင်ပြည်နယ်မှာလည်းမိရှုခံရတဲ့အကြေရေတစ်ကြိမ်ရှိခဲ့ပြီးမိလောင်ပျက်စီးခဲ့ရတဲ့အရက်သားနေအိမ်လေးလုံးရှိခဲ့တယ်လို့ဆိုပါတယ်ရှင်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းလာရှိုးမြို့ပေါ်မှာလူရဲမှုတွေပုံများပြားလာပေမဲ့သက်ဆိုင်ရာကအေးမอยู่သလောက်ဖြစ်နေတယ်လို့မြို့ကန်တွေကြားမှာပြောဆိုနေပါတယ်ခွန်ဆုံးပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ဟာစစ်ကောင်စီတပ်ရဲ့အရှင်းမြောက်တိုင်းစစ်ဌာနချုပ်ရှိရာနေရာဖြစ်ပါတယ်ဒါပေမဲ့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမူဆယ်ကိုခိုင်နဲ့အခြားမြို့ကြီးတွေမှာနေအိမ်တဲလက်နဲ့နဲ့ဝင်ရောက်ဓမြတိုက်တာနဲ့ပြန်ပြေးဆဲငွေတောင်းတဲ့အမှုတွေပြင်လူရဲမှုတွေပုံများလာနေတယ်လို့လာရှုမျိုးကန်ဒီကပြောပါလေခိုးဆိုလူနဲ့တရားတော့ပေါ်တဲ့အကိုကြီးဟိုမှာမနေ့ကဘဝပေါ်တာဆောင်နားလေးမှာဆိုင်ငယ်လူတာဆိုင်ငယ်မပေးလို့ဆိုပြီးမှအဲ့မှာဓာရီနဲ့ဝိုင်းခုတ်တာအခုကခိုးဆိုလူနဲ့တရားပေါ်လာမင်းနဲ့ဒီလာရှုမှာနေဘာမှလှုပ်ရှားလို့မရဘူးအားလူရဲမှုတွေရက်ဆက်များတယ်များတော့မပြောမနေနဲ့တော့ကိုရဲ့အမရဲ့ယောက်ျားနမအမအခုတ်ခံရတာဒါနဲ့စိုက်ကယ်လူတာအာလူတာဗဒါကိုကိုတိုင်ကြုံရတာသူများမဟုတ်တော့ကိုရဲ့မျက်စိရှိမှကြုံရတာဥစ္စာနော်ကို့အမျိုးနော်ကုံစင်းတော့တားတက်တော့လူတွေကမလှုပ်ရှားနိုင်တော့မလှုပ်ရှားနိုင်လူရဲ့ဟိုဘာပဲဖြစ်ဖြစ်ကွာဘယ်နဲ့ထောင်ရရဘယ်နဲ့တောင်းရရလူကြအောင်လေရဲတွေလည်းအဲ့လောက်တိတ်ပြီးတော့မှဖြစ်တော့လေစစ်ကောင်စီတည့်ရဲ့စီမံခန့်ခွဲမှုအလွဲတွေကြောင့်တနိုင်ငံလုံးတိုင်းတာရစားတောက်ကုန်ဈေးနှုန်းကြီးမြင့်လာပေမဲ့ပြည်သူတွေရဲ့အခြေခံတည်ရဆာလှုပ်အားလာကတွေကတိုးမလာပါဘူး။ဒါကြောင့်နိုင်ငံအနှံ့ကမြို့ကြီးတွေပါဝင်လာရှုမျိုးကအခြေခံလူဒန်းစားတွေမှာစားဝတ်နေခက်ခဲလာပြီးလူရဲမှုတွေပေါများလာနေတယ်လို့မြို့ကန်ဒီကြားမှာပြောဆိုနေပါတယ်။သူလောကအရင်ပုံမှန်တမ်းပဲလေပြန်နမတဲ့ပြန်နမဈေးမှာလှုပ်တဲ့အထည်ဆိုင်နမလှုပ်တဲ့အထည်ဆိုင်နမတွေရတယ်အရင်တသိန်းဆိုတဲ့တသိန်းပဲကုန်စည်လုံးတာဈေးကြီးတော်လောကတက်မလာဘူး
လာဆူဆိုတာလည်းတည့်တိုင်းပဲလေကုံစည်းလုံးဈေးကြီးတဲ့မြို့ဘူးဘူးမဆိုးအခြေခံလူတန်းစားတွေအဆအလက်တန်းစားတွေစားဖို့နေတော်တော်ကြီးခက်ခက်ကုန်ပြီခေါ်ကျမအစံအကောင်းတော့မဝယ်စားနိုင်ဘူးအရင်တော့ကျတော့ဥစား9000တန်တဲ့ဟာရအခုကတော့8000 9000အဲ့လိုမျိုးဖြစ်နေပြကျမအရင်တော့ဥစား2000ခွဲနဲ့ဝယ်စားတဲ့ဟာအခုက9000ဖြစ်နေရေရှည်ကြတော့ဆရာကျမတို့ပြောမှာဆိုတော့ကျမတို့တန်ဖိုးကလိုရတဲ့ရုံပဲကျန်တော့ဗောဆရာအချင်းချင်းပြောလိုက်မယ်ဆိုတော့ဒီ2000တန်ပုံမှာပဲဟိုစံစည်းတွေပို့ပြီးတော့3000လောက်ပို့ပြီးတော့မြင့်တက်သွားတယ်မရှိတဲ့လူတွေအတွက်ကတော့ဟိုမှာဗာလဲဆန်ခွဲတွေစားနေရတယ်အကိုရေအခုတခွဲတွေကမှပို့ပြီးအစည်းတက်တာတာပေါ့ဆန်စည်းနဲ့စိုင်းတော့လာရှုံမျိုးပေါ်ရက်ွက်တွေမှာခုံမှုလူရက်မှုတွေပေါ်များလာပြီးမဲ့စစ်ကောင်စီတက်အပါဝင်တက်ဆိုင်ရအဖွဲ့တွေကထိရောက်တဲ့ဖမ်းဆီးအရေးယူမှုတွေမရှိလောက်ဖြစ်နေပါတယ်ဒါပေမဲ့နှွေးဦးတော်လိုင်းနဲ့ဆက်နွယ်တယ်ဆိုတဲ့တန်တရားရှိသူတွေကိုတော့ရှာဖွေဖမ်းဆီးတာတွေပြုလုပ်နေတယ်လို့လည်းမြို့ကန်တွေကပြောပါလဲလာရှုံမျိုးနယ်အတွင်းမှာပြီးခဲ့တဲ့မေလကလူတက်အများတိုက်ပြန်ပြေးဆဲခဲ့တဲ့အမှု25မှုကျူးလွန်ခဲ့သူ4ယောက်ကိုကုကန့်တပ်ဖွဲ့ MNDA ကတေတံအပစ်ပေးခဲ့ပါတယ်ကျွန်တော်ခွန်စော်ဦးပါမြန်မာနိုင်ငံမှာအာဏာသိမ်းနှစ်နှစ်ခွဲနီးပါးကြာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတဝန်ပြစ်မဲ့ကြဆုံးပြည်သူ3168ယောက်နဲ့ဖမ်းဆီးထိတ်သိမ်းခံရသူပေါင်း24139ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ဒီစင်းဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်ဩဂုတ်လ2ရက်အထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြပါဗယ်။နှွေဦးတွန်လိုက်ရဲ့ကာလအတွင်းဒီကနေ့အထိ19689ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထက်က6952ယောက်ကတော့ထောင်နှံချမှတ်ခံထားရပါဗယ်။တော်လိုင်းနဲ့ဆက်ဆက်ပြီးတည်ရန်ချမှတ်ခံရကကျင်းနောက်ရီတဲ့ထိမ့်သိခံရသူအရေအတွက်ကတော့115ယောက်ရှိနေပြီးမြက်ွယ်တည်ရန်ချမှတ်ခံရသူ43ယောက်အပါအဝင်119ယောက်ကတော့မြက်ွယ်ပြည်တန်ချမှတ်ခံရတာကြောင့်တည်ရန်ချမှတ်ခံရသူစုစုပေါင်း158ယောက်ရှိလာခဲ့ပြီဖြစ်ပါတယ်လက်တလောချိန်ထိဖန်ဆီးခံရပြီးပြည်လဲလွမြောက်လာသူဥယျာဉ်ကတော့4450ယောက်ထိရှိခဲ့တယ်လို့ဆိုပါတယ်ရှင်DBBU မြန်မာတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်